ဒီစာစွာပန်ကြအပါရှင်
ဒီနေ့ကျောင်းဆက်တီဘဝရင်းစေရဲ့60ပြည့်နှစ်ရဲ့ကျောင်းဆက်တီနှစ်ရဲ့ရင်းမြတ်တာနဲ့ကာသမယမှာတယောက်ချင်းမအပေးကြတော့ဤသူဤသူကောင်းချင်းများမြင့်တဲ့ဤသူကောင်းချင်းများနိုင်ရင်သားဤကိုယ်ပေါင်းနာများရှင်ဤကိုယ်ပေါင်းနာများအားလုံးရှင်လမ်းချောင်းရဲ့ကျောဆင်းတဲ့ကြပါစေလို့ကုသွာဆုမွန်ကောင်းကျောင်းပါရဲ့ အခုလိုကျင်းပါတဲ့ခြေမြောက်သားနဲ့ခါနာမှာဘာဖြစ်ဖြစ်ကောင်းလို့ဆောင်ရွက်ခင်ရတဲ့အတွက်ဝမ်းမြောက်ကိုပြုစွာကြောက်အောင်ပြုစွာပြောသားပါရစေ။ချောင်းဆက်ဆုံးတဲ့ညချင်းမြောက်သားနဲ့ဒေသနီမှာကျင်းပါရခြင်းအခြေအနေကိုပြုစွာပြောသားပါရစေ။နံပါတ်1အနေနဲ့ခြေမြောက်သားရင်ကျင်းမှုတို့ရတဲ့ဒေသတွင် မြောသားဆောင်တင်များအရှင်းရှင်းပေးအားနာရနံပါတ်2ရူရတဲ့ပြဆန်းစီမြို့မှာပြတ်တာတင်ဆက်နိုင်ရနံပါတ်4ဒိုင်းတိုင်းကိုမောင်နှမများနဲ့ချင်းချင်းရင်းနှီးကိုကြီးပါတဲ့ချင်းမြောသားနဲ့ခန္ဓာကိုယ်ကြီးပါရချင်းဖြစ်ပါတယ်ဒိုချင်းမှာချင်းချင်းမြောက်ချင်းမြောသားကောင်းဆောင်များဟာသူတို့မကားတူလီ ဒေါ်လာရင်းစိတ်တဲ့ဒေါ်လာရင်းကျပန်းမှုတမိုင်းနဲ့ဒီမိုကရေစီရေးကိုအခြေခံတဲ့ချင်းမျိုးသားညီညွတ်ရေးအတွက်ဒေါ်လာရမဆိုင်ချင်းမျိုးသားနဲ့ပြည်ပေါ်လာမှုအစကိုခေရပါတယ်ချင်းမျိုးသားနဲ့ကိုဖေဖော်ဝါရီလ20ရက်အဖြစ်သတ်မှတ်ထားခြင်းဟာအမျိုးအမြင်ကြီးမားတဲ့ချင်းမျိုးသားခေါင်းဆောင်များရဲ့တမိုင်းဝင်မှတ်တမ်းမှတ်ရသည့်ဆွေးနွေး ဦးတီချက်အနှစ်သာရများမှရွေးနှုတ်ပေါ်ဆောင်သတ်မှတ်ချက်ဖြစ်ပါတယ်ချင်းမျိုးသားခေါင်းဆောင်များရဲ့တမိုင်းမှတ်တမ်းရည်မြန်းမှနောက်ဆုံးအမျိုးသားခေါင်းဆောင်များရဲ့တမိုင်းမှတ်တမ်းကတော့2009ရဲ့ဆက်ရှိခုနှစ်ဖေဖော်ဝါရီလ20ရက်နေ့မှ27ရက်အထိကျင်းပါတဲ့ချင်းဝိတ္တသံတန်းဆိုင်းယန်ရီလာခံကိုကျင်းပပြီးဒီသူများရဲ့ဆန္ဒခံယူရာမှာတဲရောက်လာတော့သူများမှ ဘုလိုနီဘုရွယ်အာနာရှင်စနစ်ကိုအကျွင့်အကြံရှိအောင်ဖြစ်သိမ့်ပြီးဒီမိုကရေစီအုပ်ချုပ်ရေးစနစ်ဖြင့်စာထုတ်ပြင်ဆင်တတ်မှတ်ရာတည်သူဤသဘောတူဖြစ်ကြပါမည်။မိထုံထွန်းရွေးကောက်တော့အကျေပါသမိုင်းနောက်ခါများအရာတော့ကိုရလေးဆက်ရှိခုနှစ်ဖေဖော်ဝါရီလ20ရက်နေ့တွင်မိသူအားထောက်ကြောင်းတဲ့ရောက်ပြီးချင်းမျိုးသားနှင့်ကိုချင်းပြည်နယ်ပြည်မြောက်မှာမဆုံးပြစ်ခတ်ခြင်း ဒီအချိန်ကနိုင်ငံတော်သမ္မတအစိုးရရဲ့စာရေးဖြစ်ပါတယ်။ဒေါက်တာပထမဦးဆုံးရှင်ကြီးအောင်ရှင်ဦးကိုပြုစောင့်တဲ့ဒေါက်ဖွေးရမဆက်ရှင်ကြီးရဲ့ဖွေးရပါဆက်ရနေရှင်တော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 ်မျိုးရှင်မျိုးသားနဲ့အဝေးတည်မခါနာနဲ့ရှင်ဝင်ဒေသတိုင်းလုံးဆိုင်ရာညီလာခံတည်င်းဆိုပြီးဘေးဖြစ်ကြီးပါရဲ့ဒီအချိန်ကနိုင်ငံတော် ဝင်ကြီးချုပ်ဦးနှုတ်တဲ့ရောက်ချင်းမြစ်ဖြစ်ပါတယ်အချုပ်အဖြစ်ချင်းအမျိုးသားနဲ့ဟာအမျိုးအမြင်ချင်းသားတဲ့ခေါင်းဆောင်များနဲ့လောက်လိုက်ကောင်းပြီးသူများရဲ့အကောင်းအထည်ပေါ်ဆောင်ခဲ့တဲ့ရဲရဲတန်ဖိုးထားတဲ့ရောအမျိုးသားနဲ့ဖြစ်ပါတယ်ချင်းလူမျိုးများအချင်းချင်းတော်လကောင်းအခြားတိုင်းရင်းသားများနဲ့တော်လကောင်းငင်းချမ်းစွာအတူလက်တွဲနိုင်ပြီးအမျိုးသားရင်ကျင်းမှုတွေခင်းလင်း ဒါဝင်ယူရမှာခေါင်းဆောင်ရှင်များရဲ့ဤမှာချက်တွေဖြစ်ပါတယ်။ဒီကုန်းချုပ်အနေနဲ့ဩဘဒီမာပထမဦးဆုံးအချိန်ကျင်းပါတဲ့63ကြိမ်မြောက်ချင်းအမျိုးသားနဲ့ခန္ဓာမှာချင်းအမျိုးသားနဲ့ကျင်းပါရဲ့ချင်းဤဖြစ်ပေမဲ့အတူချင်းအမျိုးသားအားလုံးအစဉ်ငွေစွာရည်တည်ပြီးအမျိုးချစ်စိတ်အပြစ်ထားတဲ့ရင်ကျဲမှုအမွေအနှစ်များကိုထိမ့်သိမ်းကာကွယ်ပြီး အနာကတွင်ကြီးမားတဲ့ဒီလူမျိုးကြီးအဖြစ်တို့ယက်တီနိုင်ရန်နဲ့ခေါင်းဆောင်ကြီးများဤရင်မှန်းချက်များကိုချင်းလူမျိုးမဲ့ချင်းလူမျိုးတိုင်းတမိုင်းလက်ရှိကမ်းဤဆောင်သွားကြပါစုဆန္ဒပြုရင်းဤကုန်းချောအပ်ပါရဲ့ခင်ဗျာအစီအစဉ်နံပါတ်3ရချင်းမျိုးသားနေ့အတွက် မိတ်ဆက်နေတဲ့မိန့်ကြားပေးပါရန် Mr. Naima လေးစားစွာဖြင့်ထိတ်ကြားအပ်ပါရရှင် Thank you.
ဒီကနေ့2017ခုနှစ်ဖေဖော်ဝါရီလ20ရက်နေ့မှာယနေ့63ကျင်းမြောက်ချင်းမြို့သားနေ့အခါတမယမှာကြောက်ရောက်ချင်းနဲ့လာကြသောတော်ရီချင်းနဲ့တကွာဖေကြားသောအဲ့ဒီတော့ချင်းများချင်းညီကူပေါင်းမများအားလုံးဆက်ချနာချင်းကိုယ့်ရဲ့ချမ်းသာချင်းများပြည့်ဝခံစားကြပါစေလို့ကနဦးဆန္ဒပြုလိုက်ပါတယ်ကျွန်တော်အနေနဲ့ဒီကနေ့ကျင်းပတဲ့ချင်းမြို့သားနေ့အခါမှာနှိမ့်ဆက်မီတန်းကြောက်ချတင်ပြခွင့်ရတဲ့အတွက်ဝင်းမြောက်ကိုယူမိပါကြောင်းဥစွာကြောက်ချနေပါတယ်ဥစ္စာကျွန်တော်တို့ချင်းလူများအကြောင်းကိုအနည်းငယ်မိတ်ဆက်ပြန်ပြပေးပါမယ်။ကျွန်တော်ချင်းလူများအများစုနေထိုင်ရာချင်းပြည်နယ်ဟာအရာဒေသအဖြစ်မြန်မာနိုင်ငံရဲ့တောင်ဖက်အိန္ဒိယနိုင်ငံရဲ့နောက်မြောက်ဖက်ရခိုင်ပြည်နယ်ရဲ့တောင်ဖက်မှာတည်ရှိပြီးစကိုင်းတိုင်းမကွေးတိုင်းတို့နဲ့နယ်နိမိတ်ချင်းကြီးဆက်လက်ရှိပါတယ်။ချင်းပြည်နယ်ဟာအေရိယာအဖြစ်13900ခုနှစ် square mile ကျယ်ဝန်းပြီးတော့မှလူရေအဖြစ် 9400 ကျော်ရှိပြီး distance mile လူနေထိုင်မှုဟာ38000ရောင်းနှုန်းရှိပါတယ်။ကျွန်တော်မြို့ပြည်နယ်ရဲ့မြို့တော်ဟာဟာခမြို့ဖြစ်ပြီးမြို့နယ်ပေါင်း14မြို့နယ်နဲ့ဖွဲ့စည်းထားပါတယ်။အခြားဒေသများမှာလည်းချင်းလူမျိုးများစွာပြန့်နှံ့နေထိုင်လက်ရှိပါတယ်။အိန္ဒိယနိုင်ငံရှေ့မြောက်ဒေသမှာရှိတဲ့မီဇိုရမ်ပြည်နယ်မှာရှိတဲ့မီဇိုချင်းလူမျိုးမြန်မာနိုင်ငံတွင်းရှိမကွေးတိုင်းစကိုင်းတိုင်းပဲခူးတိုင်းအတွင်းမှာနေထိုင်ကြတဲ့ဒေသအခေါ်မြေပြန့်ချင်းအရှူချင်းဇောင်းတူချင်းတွေတောင်းရခိုင်ပြည်နယ်တွင်းမှာနေထိုင်ကြတဲ့ခမီးချင်းစသဖြင့်နေရာဒေသများစွာမှာကျင်းလူမျိုးများနေထိုင်ကြပြီးဘူးပွဲတဲ့ဘာသာအဖြစ်အများစုဟာခရစ်စတန်ဘာသာကိုဘူးပွဲလိုက်ခံကြပါတယ်။ကျင်းလူမျိုးများစုနေထိုင်ရာကျင်းလူတွေဟာယာဒီမှုတို့အဖြစ်အပူအေးမျှသာပြီးအေးချမ်းသာရတဲ့ဘောင်မော်ရပြည်သာဖြစ်သွားပါသည်။စမီးတို့ရိုးရာယဉ်ကျေးမှုများရှိပြီးမြို့နယ်စုမြို့စုလိုက်တတ်မှတ်သားရှိတဲ့မိမိပေါင်းသားများကိုလိုက်နာချစ်သွင်းတဲ့မြို့နယ်များဖြစ်ပါတယ်။ရိုးရာယဉ်ကျေးမှုတွေကျင်းမှုယူပင်လေးစားမှုများဟာကျွန်တော်တို့ချင်းလူမျိုးရဲ့စံတင်ရတဲ့ခရစ်ခေါင်းလိုက်လို့ပဲဖြစ်ပါတယ်။ချင်းလူမျိုးရဲ့ဒူစာအမှန်အဖြစ်အောင်ချင်းနဲ့ပုံပေါ်ထားပြီးအပြူရောင်တွေများအနည်းအောင်အစင်းအောင်အပြာရောင်များဖြစ်ပုံပေါ်ထားပါတယ်။အတိတ်ပဲပေါ်ကျူးမှုကအောင်ချင်းရဲ့ပစ္စာဆောက်ရှုမှုချင်းချင်းမြတ်တာစီမံမှုဖြစ်ပြီးအပြူရောင်တွေများဟာချင်းလူမျိုးများအလုံးမကွဲတော့ဘူးမကွဲတတ်တဲ့အစင်ပြည်သက်စီလုံးမိမယ်လို့သိပေမယ့်ဟာဒီအစင်ရာအဖြစ်ဖြူစင်သက်ရှင်းချင်းရင်းချမ်းချင်းအနည်းရာအဖြစ်ရည်ချင်းအစွန်းသက်ပြီးရှိချင်းအပြာရာအဖြစ်သစ္စာရှိချင်းဖြောက်မှချင်းဆက်တဲ့ချင်းမျိုးအလားအားပေါ်ကျူးချပါလေဒီကနေ့ခန္ဓာမှာတက်ရောက်လာတော့အဲ့လိုလူချင်းများခင်ဗျာကျွန်တော်တို့ချင်းမျိုးများနဲ့ချင်းလူများနေထိုင်ရာအော်ဒီနဲ့ရက်စလာမှာရှိတဲ့လူများနဲ့အရင်းငယ်မိတ်ဆက်ပေးနေပါလေ။ကြောက်ချင်လူများ HR ဖြစ် Operational ဆီလာမှာဖြစ်ဆက်တဲ့ယူရီ93ယောက်ရှိပါလေ။ဒါတိုင်းနဲ့ဒီရက်တဲ့ဖွဲ့စည်းဒီဆောင်မှုအနေနဲ့2009ခုနှစ်မှာ ACCF ခေါ်တဲ့ Operating Christian Fellowship နဲ့ဖွဲ့စည်းပြီးတော့အနာဂတ်ချင်လူများရဲ့ဒီလိုလူမျိုးယူရီချင်လူများထိုင်းသားအကောင့်ထဲပေါ်ရောက်နိုင်တဲ့လူမျိုးကိစ္စများနဲ့ဒီလိုတဲဆိုတာဆောင်ရွက်နေတာဒီလိုပြီးတော့ကဒီနေ့ရာစုရနဲ့ဖွဲ့စည်းထားတဲ့ ACYU Operating Organization ပါတက်ကောက်တစ်ဆယ်မှာဖွဲ့စည်းခဲ့ပြီးစီးလုံးညီညွတ်ခံရပါဒုစားဖွဲ့စည်းရဲ့ဥဆောင်မှုဖြင့်နေထိုင်ခွင့်ရှိကြပါတယ်ဒီကနေ့ကျင်းပတဲ့ချင်းလူသားနဲ့ဟာ2048ခုနဲ့ဖေဖော်ဝါရီ20ရက်နေ့မှာချင်းပြည်သူ5000ကျော်တက်ရောက်ပြီးချင်းပြည်နယ်ဖရမ်းမြို့မှာပထမအုပ်ဆုံးအကြိမ်ကျင်းပခဲ့တာဖြစ်ပြီးဒီနေ့ဆိုရင်63ကျင်းရောက်လူသားနဲ့စီရောက်ရှိလာပါတယ်။ကျေးဇူးတင်သူတဝူသုံးစင်းသွေးချင်းဒီကူများအားလုံးခင်ဗျာ။ကျွန်တော်တို့ရဲ့ဘူပေါင်းများဟာအမျိုးသားရဲ့အတွက်အစဉ်ပြင်းပြင်းနဲ့ကျွန်တော်တို့ချင်းလူများအတွက်လွတ်လပ်ရေးနဲ့ဒီလိုစီရင်ကိုအခြေခံပြီးအနာဂတ်ချင်းလူများအတွက်ပေါ်ဆောင်နိုင်ပြီဖြစ်ပါတယ်။ဒါကြောင့်မလို့တဝူချင်းတယောက်ချင်းမိမိတို့ရဲ့ရိုးရာယဉ်ကျေးမှုအခွင့်အရေးများဘာသာစကားများသုံးနှံတမိများကိုဆက်လက်ဖိနှိပ်လက်စကားဒါဝန်ကြီးဆွဲချပါစေ။ကြာရာဒါဝန်ရှိပါကြောင်းအပရိဒန်ဆရာမရှိတဲ့ချင်းလူမျိုးမောင်နှမများဒါမင်းများအားလုံးချင်းလူမျိုးများရဲ့အနာဂတ်တပိုင်းလမ်းကြောင်းပေါ်ရိုးဖြောက်သောအဖြူရောင်တပိုင်းလမ်းတွေရှောက်လန်းအကောင်ထဲပေါ်ဆောင်နိုင်ကြပါစေလို့ဒီနေ့ကျင်းပတဲ့63ကျင်းနောက်63ကျင်းနောက်ချင်းမျိုးသားတွေအခါကမရမှာတိုက်တွန်းလိုက်ပါလေဒီကုန်းချိုအနေနဲ့ဒီကနေ့ကျင်းပတဲ့63ကျင်းနောက်ချင်းမျိုးသားတွေကျင်းပနိုင်အောင်ဖက်ဖက်မှတော်ရင်ပေးကြတဲ့
ACCF နဲ့ ACYO ဖိုင်သားများအားလုံးဘယ်ရောက်ချင်းချင်းကြတဲ့အပရိတ်သားများအားလုံးနဲ့အတူဇင်နာဖြစ်တဲ့ဘူဒီပေတော်ကိုတက်စင်ဒီသားစုစစ်ပြေရှာမခင်နဲ့ဘူဒီလိုက်ဒီသားစုပရိသတ်ပုံနဲ့ Music Instrument များနဲ့ဘူဒီခိုင်းဆော်ပြတဲ့တော့ AMCA ဖိုင်သားများအား63ကျင်ကြောင့်ရှင်လူသားနဲ့ချင်းပိုင်ကောင်းတဲ့သူစားအထူးကျေးဇူးမှတ်တမ်းတွေရှိပါကြောင်းပြောကြားရမည်ကုန်းချပါတယ်နော်အစီအစဉ်နံပါတ်4ရာမိတ်ဆက်မိတယ်မိတ်ကြပြီးတဲ့နောက်အစီအစဉ်နံပါတ်5အရာချင်းမျိုးသားနဲ့ဖြစ်ပေါ်လာပုံတမိုင်းအချင်းကိုတင်ပြမိတ်ကြပေးနိုင်ပါယံပင်ငယ်ငွေအားလေးစားစွာဖန်ကြားအပ်ပါတယ်တစ်ဆက်တည်းမှာပဲဓာတ်ကျင်မှဘာသာပြန်ဖတ်ကြားတင်ပြတော့ပါမယ်ရှင်